အားလုံးမင်္ဂလာပါ Help Blog Sign လည်းပြန်လည်ကျေးဇူးလိုက်ပါတယ်ဒီနေ့ကကျွန်တော်မြို့ရဲရောက်နေဖြစ်ပါတယ်မြို့ရဲပန်းစွရန်တက်ဝိုက်မှာပေါ့နော်ဆိုတော့ဒီပန်းစွရန်တက်ဝိုက်မှာကျွန်တော်ဘာလုပ်မှလဲဆိုတော့ Samsung S20 Ultra နဲ့ Urban Street Photography ရိုက်မှာဖြစ်ပါတယ်ဆိုတော့ Urban Photography ပေါ့နော်ဆိုတော့ရှိတဲ့အဆောက်အဦတွေအဲ့လိုမျိုး Architecture တွေ Interior တွေ Exterior တွေကိုရိုက်မှာဖြစ်ပါတယ်အဲ့တော့တော့အခုကဒီတိုက်ကြီးပေါ့နော်အဲ့တိုက်ကြီးကိုဒီကနေပြီးတော့ဒီမှာပါတဲ့ zoom နဲ့လှမ်းပြီးတော့ဆွဲပြီးရိုက်မှာဖြစ်ပါတယ် 30x နဲ့ရိုက်မှာဖြစ်ပါတယ်တွေးရနေရရရတာအဲ့လိုမျိုးလေတွေးသမျှအကုန်ရရတော့ကြိုက်နေပေါ့နော်တဲ့ရဆိုတော့အဲ့လိုမျိုးဒီလိုမျိုး texture တွေဆိုလဲရိုက်လို့ရတာပေါ့ဒီမှာဗျအဲဒီလိုလေးအဲ့လိုလေဒီဖုန်းက wide lens လည်းပါတယ် normal lens လည်းပါတယ်ပြီးတော့ zoom lens ပေါ့နော် zoom lens ကတကယ်ဟိုးအဝေးကြီး zoom ဆွဲပြီးရိုက်လို့ရတော့အဲ့လိုအဝေးမှာရှိတဲ့ texture တွေကိုရိုက်လို့အရင်ကောင်းတယ်အဲ့လို street urban street photography ကြတော့အဲ့လိုမျိုး texture တွေတို့အဲ့လိုနည်းနည်းဟိုနည်းနည်းတိတ်မလှတဲ့ဟာတွေကိုလှအောင်ရိုက်လို့ရတယ်ပေါ့နော်ဆိုတော့အခု zoom နဲ့ဆွဲပြီးရိုက်မှာဖြစ်ပါတယ်အဲ့လိုအဓိကတော့ urban photography ရိုက်တဲ့ခါကျရင်ဒီသူ့ရဲ့ line တွေပေါ့နော် line တွေကအဓိကကျတယ်လို့ထင်တယ်ဗျအဲ့လိုမျိုးသူရဲ့ perspective ပေါ့နော်အဲ့လိုကြည့်တဲ့အခါကျရင်ဒီလို line လေးညင်နေရအောင်ဒီလို line လေးညင်နေရတော့ပေါ့နော်အဲ့လိုမျိုးဆိုရင်ပုံမိုက်တာပေါ့ဒါတော့သူရဲ့ wide lens ပေါ့နော် wide နဲ့ရိုက်နေဖြစ်ပါလေဒီလိုမျိုးဒီလို line တွေရှိတယ်ဒီလိုမျိုး line တွေရှိရယ်ဆိုရင် wide နဲ့ရိုက်လိုက်ရယ်ဆိုရင်အဲ့ဒီ distortion ကြီးတွေအရင်ကြည့်လို့ကောင်းတယ်ဗျာshadow တွေပေါ့နော် shadow တွေဆိုလဲအဲ့လိုမျိုးအဒီလိုမနက်နေထိုးတဲ့အချိန်တို့အဲ့လိုညနေနေထိုးတဲ့အချိန်တို့ shadow ရဲ့ကျတဲ့ဟို cast shadow casting တွေပေါ့နော်အဲ့ဒါတွေအရင်မိုက်တယ်ဒီလို wide lens နဲ့ကျတော့ကျွန်တော်ရဲ့ခြေတော်လဲပါတယ်ကျွန်တော်အရေးလဲပါတယ်ပေါ့နော်အဲ့လိုမျိုး shadow တွေကိုရိုက်ပြီးတော့နည်းနည်းလေးဟိုမတူတဲ့ဟာလေးလုပ်လို့ရတယ်ပေါ့ဒီလိုမျိုးလေး piece ဒီလိုမျိုးurban photography မှာ rules မရှိဘူးကြအဲ့လိုတွေးသမျှလှတယ်ထင်ရိုက်အဲ့လိုမျိုးပြီးတော့ဒီထဲမှာဘာပါသေးလဲဆိုတော့ဟိုဒီ Samsung S20 Ultra ထဲမှာအကယ်လို့ကျွန်တော်တို့ကဒီ street photography တွေရိုက်နေတဲ့အချိန်မှာတချို့ shot တွေကကြတော့ကိုလိုချင်တဲ့ timing ကိုရအောင်ရိုက်ရမှာပေါ့နော်ဥပမာဒီ frame နဲ့ကိုဒီလူတယောက်ဝင်မှရိုက်ရမယ့်ဟာမျိုးဆိုရင်ကျွန်တော်စောင့်ရတဲ့ဟာမျိုးရှိတယ်။တကယ်လို့အဲ့လိုမျိုးရိုက်ရမယ့်ဟာကိုမစောင့်မဲနဲ့ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုတော့ဒီထဲမှာပါတဲ့ 8K ပေါ့နော် 8K video ရိုက်ပြီးတော့ကျွန်တော် 8K ကနေပြီးတော့ screen grab ပြန်လုပ်လို့ရပါတယ်။ဆိုတော့အခုအဲ့ဒါကိုဆိုင်းကြည့်မှဖြစ်ပါတယ်ဥပမာဒီလူမျိုးနေရာတွေဆိုရင်ဒီအပေါ်မှာအလုပ်လုပ်နေတဲ့အကူတွေရှိရပါတော့။အဲသူတို့အဲ့လိုမျိုးကျွန်တော်ကဓာတ်ပုံရိုက်မယ်ဆိုရင်တချို့ movement တွေကကြတော့ဟိုကိုရလိုက်တာမရလိုက်တာရှိရပါတော့။အဲ့တော့ 8K video နဲ့ရိုက်ထားမယ်ဆိုရင်အကုန်လုံးရမှာဖြစ်ပါတယ်။ဆိုတော့ B1 မှာ screen capture လုပ်တော့ကိုကြိုက်တဲ့ frame ကိုပြန်ဖမ်းလို့ရတယ်။ဒါကတော့အခု 8K နဲ့ရိုက်ပြီးတော့ပြန်ပြီးတော့ capture screen capture ပြန်လုပ်ထားတဲ့ပုံလေးပဲဖြစ်ပါတယ်ဗျာ။ကိုရော်ဒါ texture တွေကိုထည့်ရမှာဖြစ်ပါတယ်။
texture. ဒီမှာခဏလေးလာဒီထဲကနေပြီးညီလေးကိုတက်မွန်နိုင်ရချင်ညီလေးကျိုးလေးခဏကင်တာပါလားဟမ်ဟုတ်တယ်ဟုတ်တယ်အဲ့လိုတခါလေကျရင်ဒီလိုမျိုးကောက်ကိုကြံဖန်ပြီးတော့ composition ရှာရတယ်နော်အဲ့လိုလေရန်ကုန်မြို့မှာလေဒီလိုမျိုးအရန်လှပတဲ့နောက်ဖေးလန်းကြားတွေရှိရပါတော့အဲ့လိုနောက်ဖေးလန်းကြားတွေကိုလည်းရိုက်လို့ရတာပေါ့အခုကျွန်တော်နောက်ဖေးလန်းကြားကိုသွားရမှာဖြစ်ပါတယ်ဒီလို white lens နဲ့ရိုက်တော့လေအဲ့လိုဘယ်နေရာဖြစ်ဖြစ်ရိုက်လိုက်တဲ့ပုံကအဲ့လိုခန်းခန်းနားနားကြီးဖြစ်နေရပါတော့မိုက်ဒီဒီကင်မရာထဲမှာပါတဲ့ဒီ Samsung S20 Ultra ထဲမှာပါတဲ့ HDR feature ပေါ့နော်ဓာတ်ပုံရိုက်ရင် HDR ကတော်တော်မိုက်တယ်အဲ့လိုရိုက်ပြီးွားမှပုံပြန်ပြီးတော့ HDR လောက်ဆရာမလိုဘူးပေါ့နော်တော်တော်မိုက်တယ်ဒီလိုမျိုးstreet photo တွေ urban photo တွေရိုက်မယ်ဆိုရင်အပေါ်ခဏခဏမောကြည့်ဖို့လိုပါတယ်မဟုတ်ရင်အပေါ်နေပြီးတော့ငှက်တွေကြီးပါမှာပါနော်အဲ့ဒါတော့ view side ဖို့လိုပါတယ ဒီချမ်းမြေမှာကြွေပြားတွေကြွေကျနေပြီးတော့အဲ့လိုရင်းညှိနေတဲ့ဖြစ်နေတဲ့နေရာတော့မှဆလာတယ်ပေါ့နော်တကယ်တမ်းတော့ဟိုအလှတရားဆိုမြင်တတ်ဖို့ပဲလိုတယ်ရိုက်တတ်ဖို့လည်းလိုတာပေါ့ဒါပေမဲ့ဟိုဒီဖုန်းထဲကကျတော့ဟိုရိုက်တတ်တာမရိုက်တတ်တာနောက်ထားလိုက်ပေါ့နော်ဒီဖုန်းထဲကဘာပဲရိုက်ရအကုန်လှတယ်urban photography ကတော့ဒါလေးပါပဲခင်ဗျာဆိုတော့ဒီမြို့ထဲမှာရှိတဲ့နေရာလေးမှာဒီ Samsung Galaxy S20 Ultra နဲ့ကျွန်တော်ရှောက်သွားပြီးရိုက်ထားတာပေါ့နော်ဆိုတော့ဒီဖုန်းထဲမှာပါတဲ့108 megapixel နဲ့လည်းကျွန်တော်တပ်ပုံနေရိုက်ထားပါဗျာဆိုတော့အဲ့ဒီဟိုဘယ်လိုပြောမလဲ street photo ရိုက်တယ်ဆိုတာတခါလေကျရင်အဲ့လို composition တွေပါတယ်တခြားတဲပြီးမှဟိုရိုက်ရတဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ composition တဲမှလည်းဓာတ်ပုံတပုံကလှတာပေါ့နော်ဒါပေမဲ့ဒီမှာ108 megapixel ပါတော့ကျွန်တော်ဒီ frame တစ်ခုလုံးကိုဖမ်းလိုက်ပြီးတော့အဲ့ frame ထဲမှာမှကြိုက်တဲ့နေရာလေးကို cropping ပြန်ဖြတ်လို့ရတယ်ပေါ့နော်ဟောပြီးတော့နောက်တစ်ခုကကျတော့ 8K video ပေါ့နော် 8K video ကဒီဖုန်းထဲမှာပါတဲ့ 8K က video သမားတွေအတွက်ပဲကောင်းတာမဟုတ်ဘူးဗျကျွန်တော်တို့လိုဓာတ်ပုံသမားတွေအတွက်လည်းအဆင်ပြေတယ်ဘာလို့အဆင်ပြေလဲဆိုတော့ဥပမာအလိုချင်တဲ့ snap လေးတွေပေါ့နော်အဲ့ဒါကိုအကြာကြီးအဲ့လိုစောင့်ပြီးတော့ timing ကွက်တိဥမာထားလိုက်တော့ဒီ composition jar တွေကိုဒီ subject ရောက်လာမှအာရိုက်ရမယ့်အစားအေးအေးဆေးဆေး video လေးဖွင့်ထားလိုက်တယ်ပေါ့နော်ပြီးသွားတဲ့အခါကျတော့မှ 8K ကနေပြီးတော့ screen grab ပြန်လုပ်လိုက်ရင်လည်းဓာတ်ပုံပြန်ထွက်လာတယ်ပေါ့နော်အဲ့တော့ဘာမှစဉ်းစားမနေနဲ့တော့အခုပဲတော်ဝဲလိုက်တော့